Hello, my mingla njajama kmea. Sina pia jama chanda la mujaba de kmea. Nata nasa ligunne chana waila kala upyata nara tine soye chana ru kuya pshibi no. Siya pshibi minapan soye kuya yao bi. Ta wawe pyo pyo no nitike ta siya miao ni njajami nga riba. Mana ngana ilailu meru nya sena ilailu meru ne. Aku di negara tu kan sembuh babi, no? Di negara mah, lihat waktu kami asing yang jauh, siapa biasa nama? Lihat waktu kami asing itu jauh mah. Bicara ni ya, jangan bilang mah, mana mula ni ya, ada di singa lagi dah. Niya, muncul dari si, ada macam jauh. Nasib mili ada jauh kan mili. Siapa kan jauh tu ada? Siapa mah? Asyik senang je je, lewat tanah tu kuda silam. Di lo lewat tanah asyik mahu silu dalih. Di lo ader ini, di lo piring kau ni anak bor. Ayo biar le, cina aku. Ayo lo ader ini luri, amiai lade. Lewat tanah asyik ni mahu sih. Biar biar bilu mian, biar ulah biar. Ah, biar biar lo ya barai biar lo. Ba lo mian lo daru nusa. Cina ada. Hotel mana dia buat? Oh, mana sura? Oh, wenang suwe me, cina hotel me, ederi, miamia lama, cina ruah asimbi dia bo, no wenang dia bo, tu target tu jodoh mulu baru asimbi me bo, raja mulu, ederi, bo no, ederi ni asimbi bulu dua, adi jadi hari tu, sambil bebo, tu orang suram cepat, suran eh, adi ederi jam tu biro, cina lewe. Sanjeto, Nguiko, Lako, Luko, Yeriha Zangu. Dininya, lesong dekali biop-biop-biop dapshibale. Ayo, ziyao nawe pipi, hotel pui nawe pipi, Tuxintang nawe pipi, Sade nyangwe pipi. Mimi ye, Aloma, Ebridade Shibu, Nguiri Wimbu, Lelawa Puimbu lo dresu yin, Aku biop-biame, Liwe to, Gambia asin ha, Tidak ada tiap jubah balik. Ada jenama binga mah, ada di sikan, lihat bi sana cari asyik entah hulu biang dah, mana macam mau. Ada jenama macam ini mana, ada di lama, muri wema, lade cembu dua, luar ni le suena, aku biar biar me jadi asyik ha, macam ini alam dua, alam jutu balik. Ada nampak ni kalau, labi ni cipu luar, labi ni mari asyik luar. Kalau macam ni, nasi ngaya ni ha, labi ni nyap sih deh. Labi ni nyawai malu orang sih deh. Nampak deh, cuba kami ada cerita deh mah, piawan itu dah sayam ni. Jadi cuba kami ada cerita deh mah, piawan itu dah sayam, no? Kalau cuba kami ada cerita nampak deh luar deh bo. Labi ni piawan ni, cuba kami ada cerita deh mah, piawan itu dah sayam ni. Cuba kami ada cerita deh mah, piawan itu dah sayam ni. Biar ni piawan ni yang bima. Sa, leda sebom eh. Jadi mami bom bila ni, no? Sa leda sebom eh. Mibo jauh ni ya, ini dong sa apa? Piala ni leh sa bibi, sa ni leh bom bibi. Piala ni kan kan ni sa ni, no? Piala ni kan kan ni sa ni. Ada bila ni, ada bukan ni. Ye pinjian sa lawan teh ni, sa bo lawan ni. Ye zai xia zuo ni lawan ni. Ye ni pinjian sa lawan teh ni. Sa ni ye ni mah biao duan ni mah, biao duan lawan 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 lawan. Bukan ni mah, ye sa ye. Piala ini ya, tu mesti nari. Bibi soin, ada lagi tu, layang zaman ni ada mah, cara ni mah. Cara bila lu sih, ada istana jine, cara tau, jemuli semua. Tada jono sih nara jemuli bo, jemuli soalai mah. So bila layang sih mana yang cara mah, layang penai mah sih mana so, ini beranaru, no, nara kajaro, peni apa pipi, tercua. Ingat, nak bagi mian amu saya, ingat aku bagi asyik bagi dia tu, asyik bagi mah mian apa, kalau asyik bagi, ingat aku bagi asyik bagi ni tu, asyik bagi mian apa, no, beli apa pipi, layak jangan ni alih mah, alih mah piala ini saya tahu, salad itu saya tahu, biro, jidon tahu, bukan ni ucap apa, piala ni bayang apa pipi yang, apa yang, apa yang, apa yang ni yang jadi saya tu yang, no, itu mian piala ini saya leh mian. Saatnya me, yeetnya me, bila ini layang zaman ni, ni mana cara me? Cara biar layang zaman ni cenyau bi, lau lepikan ni cium mian bi soin, ayam ni lew mitoan ni me,
ီထွက်လိုက်မယ်နော်မီထွက်လိုက်မယ်ပြီးသွားရင်လန်းသမီးကိုအလင်းဓာတ်လန်းသမီးကိုအလင်းဓာတ်ဖြင့်အလင်းဓာတ်ဖြင့်ပူဇော်ပါတယ်လန်းသမီးပေါ့နော်လန်းသမီးကိုအလင်းဓာတ်နဲ့ပူဇော်ပါတယ်ပေါ့အဲ့တော့လန်းကိုစောင့်တဲ့နတ်သမီးပေါ့လန်းသမီးကိုအလင်းဓာတ်နဲ့ပူဇော်ပါတယ်ပေါ့လမှာထူးခြားဆန်းပြားတာတွေများစွာရှိတယ်နံပါတ်1ကတော့ပြည့်ခြင်း꽌ခြင်းဆိုတဲ့တော့အကြောင်းတရားတစ်ခုရှိတယ်နံပါတ်2ကတော့လမှာအေးမြတဲ့အလင်းပြန်ထားတဲ့အလင်းတက်ရှိတယ်အဲ့ဒါဘာနဲ့တူလဲဆိုမေတ္တာရောင်ပြန်မျိုးနဲ့တူတယ်အေးမြတဲ့အလင်းတက်ကလေးအဲ့ကြောင့်မလို့လရောင်လေးစမ်းထားတော့ညာလေးတို့လရောင်ဟာအေးမြတော့နောက်တစ်ခါငြိမ်းချမ်းတော့ပြီးတော့ကြည်နူးစွပြန့်ပွေတော့ကိုဖြစ်စေတဲ့စွာလေးရှိတယ်ဟောညှို့အားလေးရှိတယ်ဆိုတာအဓိပ္ပာယ်ပဲပေါ့နော်အဲ့ဒီတဲ့ပို့ပြီးတော့ဂမ်မီယာမှာပို့ပြီးတော့ထူးဆန်းတာကလရဲ့ဆွမ်းငင်အားဟာဒီတွေကိုကြွတယ်ဒီတွေတက်လာတယ်ပေါ့နော်လမှာကြီးမားသောဆွမ်းငင်အားရှိတယ်အဲ့ဆွမ်းငင်အားကဒီတွေကိုကြွသွားတဲ့ဒီဆွမ်းငင်အားရှိတယ်ဒါကြောင့်လရောင်ဟာတမန်အခြေအနေတမန်မျိုးမဟုတ်ဘူးဆွမ်းငင်အားပင်လယ်ရေကိုကြတယ်အဲ့တော့ကျွန်တော်တို့အခုဒီပကံလေးထဲမှာစားနေရင်နဲ့ဖြော်ထားလိုက်တာပင်လယ်ရေပဲပင်လယ်ရေဖန်တီးထားတာပေါ့နော်ပင်လယ်ရေဖန်တီးထားတာအဲ့တော့အဲ့ဒီပင်လယ်ရေကိုလာရောင်ကကြားလိုက်တဲ့အခါမှာလာရောင်ရဲ့စွမ်းငင်အားပင်လယ်ရေနဲ့လာထိတယ်။ပင်လယ်ရေပေါ်မှာစွမ်းငင်အားကြာရောက်တယ်။လာရဲ့စွမ်းငင်အားကတာမန်ရေပေါ်မှာကြာရောက်တာတဲ့ပင်လယ်ရေပေါ်မှာကြာရောက်တဲ့စွမ်းငင်အားပြင်းထန်တယ်။နော်။အဲကြောင့်မလို့ကျွန်တော်တို့နော်ကလေးတွေပါလေတချင်းအောင်ရှိရဲ့လေညှို့တတ်သောပင်လယ်လို့စွမ်းငင်သောလာမင်းလို့နော်။ဒီညှို့တတ်တဲ့ပင်လယ်ဆိုဒီစားငံရေလည်းအဲ့ဒီစွမ်းငင်အားရောက်ဖို့လှမ်းညှို့တယ်။အဲ့ဒီနော်အဲ့ဒီလာရောင်ကလည်းအဲ့ဒီညှို့တဲ့ပင်လယ်ရေကိုစွမ်းငင်တယ်အဲ့တော့ဒီရေနဲ့လာရောက်တဲ့ဂျိတ်ဆက်ကကျွန်တော်တို့လိုချင်တဲ့စွမ်းငင်အားနဲ့ညှို့ပါပဲစွမ်းငင်ညှို့ပါပဲကျွန်တော်ရှင်းအောင်ပြန်ပြောပြမယ်ဆိုရင်လာရောက်ကပင်လယ်ရေကိုစွမ်းငင်တယ်ပင်လယ်ရေကလာရောက်စွမ်းငင်အောင်ညှို့တယ်အဲ့ဒီနှစ်ခုကြောင့်ဒီရေဖြစ်တယ်အဲဒါမလို့လာရောက်ရဲ့စွမ်းအားကပင်လယ်ရေပေါ်မှာထူးခြားကျရောက်တယ်အဲ့တော့အခုကျွန်တော်တို့ပုဂံထဲမှာထည့်ထားတဲ့စားရေဆိုတာကပင်လယ်ရေပဲပင်လယ်ပဲဒါကြောင့်မလို့လာငင်ရဲ့လာရောင်ရဲ့ဆွမ်းငင်အားလည်းဒီဘောကြောက်ရောက်တဲ့ဒီရဲ့ညှို့အားလည်းလာရောင်ဆွမ်းငင်ထားတဲ့ဓာတ်ကလာပင်လေးညမှာကျွန်တော်တို့ဖန်တီးလိုက်တယ်အဲ့ဒါလာနန်သမီးလေးကိုအလင်းနိုင်လေးတည်းကပူဇော်ပြီးတော့အလန့်ဖန်တီးလိုက်တာအဲ့ဒီအလင်းနိုင်လေးရဲ့အလင်းဓာတ်ကလေးပူဇော်ပြီးတော့လာရောင်ခန်းထားလိုက်တဲ့အဲ့ဒီရေကိုမနဲ့ကြလို့ရှိရင်လာပြေပြီးသွားပြီးနောက်နေမနဲ့လာပြေကျော်တရားနေမနဲ့အဲ့ဒီနေမနဲ့ကြလို့ရှိရင်အဲ့ဒီရေကိုကျွန်တော်တို့အိမ်ရှိဆိုင်ရှိဟိုတယ်ရှိလက်ဖေးဆိုင်ရှိစားသောက်ဆိုင်ရှိမှာပဲဖျန်းရင်အဲ့ဒီမှာအုံးကြွကြွလူတွေလာတယ်။နော်အုံးကြွလူတွေလာတယ်။အဲ့လိုပဲအဲ့ဒီပစံအဲ့ဒီလာရောင်ခံထားတဲ့ပင်လယ်ရေလေးကိုပစံလေးကိုပို့လိုက်လို့ဇာနဲ့ပစံသူ့ပစံလေးကိုသူစွန့်ငင်ရရတယ်။သူကသူတန်းလေးကိုစွန့်ငင်ရရတယ်။အဲ့ဒီရေလေးကိုရေလေးနဲ့ပွားပြီးတော့မျက်နှာတက်လိုက်ရင်ကိုယ့်မျက်နှာကိုမြင်တာနဲ့စွန့်ငင်ရရတယ်။မြင်တာတည်းအားရတယ်။ကိုယ့်ကိုမြင်တာနဲ့ကြည်ညိုမှုအဲပေါ့နော်သူပြင်ဘယ်လိုပြောရမလဲ။အေးမြမှုတစ်ခုရတယ်။အဲ့လိုပဲအဲ့ဒီရေကိုရေကိုနော်ရောင်းကျင်တဲ့ကုန်ပစ္စည်းလေးတွေအိမ်တို့တိုက်ခန်းတို့မြေကြီးတို့စသည်အားဖြင့်မှာပဲဖြန်လိုက်မယ်ဆိုရင်လည်းဝဲလိုအားသဘောကျမှုအားကိုသူကအထောက်ပံ့ပေးပြီးသားဖြစ်တယ်။အဲ့တော့ကျွန်တော်ပြောချင်တာကဖြိုးဝဲထားသောငွေခေါ်သောလက်ခေါ်သောပရိသတ်လူခေါ်သောဂမ်မီယာအစီအစဉ်ဟာလရောင်နဲ့စွမ်းငင်အားနဲ့ပင်လယ်ရဲ့ညှို့ဝကြမှာစီးရင်ပေးထားတာဖြစ်ပါတယ်။ဒါကြောင့်မလို့ကျွန်တော်ပိသတ်တွေအားလုံးငွေကြီးလက်လာဘရောက်လာဖို့ပဲဖြစ်ဖြစ်ကိုစီကိုအဲပိသတ်တွေရောက်လာဖို့ပဲဖြစ်ဖြစ်စွမ်းငင်ဟာညှို့ဝါးနေတဲ့စီးရင်ထားတဲ့ဂမ်မီယာနော်ဂမ်မီယာအစီရင်ဆိုင်ညို့ကိုယ်တိုင်လုတ်ပြီးတော့ဆောင်ရွက်ကြည့်စမ်းပါစားတဲ့တဆုပ်ဖျောင်းတဲ့တိုင်ရေတမုန့်နဲ့ဘဝမှာကြကြာနာနာကြီးငွေခေါ်နိုင်တဲ့လက်ခေါ်နိုင်တဲ့ဂမ်မီယာအစိုင်းကိုကိုယ်တိုင်လုတ်ခွင့်ရမှာဖြစ်ပါတယ်အဲ့တော့ပြောချင်တာကကျွန်တော်ကငငယ်လေးကဗီဇာတစ်ခုကကိုတယောက်တည်းချိန်မိပြီးရတာမျိုးကိုတယောက်တည်းလျှို့ဝှက်ပြီးသွားတာမျိုး feeling မလာဘူးငငယ်တော့ကျွန်တော်အဖေကရန်ကုန်နေပြီးတော့ကျွန်တော်နယ်မြို့လေးကိုရောင်စုံခဲတိုင်းတွေဝဲချလာငါသားလေးအိမ်မှာအဲနော်အယုတ်တွေချဲဖို့ပေါ့ဘာတွေချဲဖို့ရောင်စုံခဲတိုင်းကျွန်တော်တို့ရွာမှာရောင်စုံခဲတိုင်းဆိုတာပတန်ရှားပါတော့မြင်မမြင်မြင်တော့မမြင်ဘူးပေါ့နော်ဒါပေမဲ့ကျွန်တော်ကအဲ့ဒီရောင်စုံခဲတိုင်းလေးတွေကိုကျွန်တော်တယောက်တည်းမသုံးနိုင်ဘူးเจ้าโอ้ဖွဲ့ကိုယူသွားပြီးเจ้าမှာတကယ်ချင်းနေချဲကြီးစမ်းလုတ်ကြီးစမ်းသုံးကြီးစမ်းဆိုတဲ့ဟာပြတယ်အဲ့ချင်းเนี่ยကျွန်တော်ဖေကမင်းဟာ
တို့ကောင်းသမားမှာမဟုတ်ပဲအများအတွက်ဒါမှမဟုတ်ရင်ဘောနော်အကုန်အလုံးစုံအတွက်လောကအတွက်မင်းရဲ့စိတ်မှာဗီဇပါတာပဲဒါကြောင့်မင်းဟာအများကိုဆောင်ရွက်ရတဲ့နေရာနေအောင်မြင်လိမ့်မယ်လို့ငငယ်လေးကပြောတော်တဲ့စကားလေးမှတ်ဖို့ရနော်အာစားနေွားရေဖြောပြီးဖြောင်းနိုင်ထုံးပြီးလိုက်အောင်အောက်ကချားရတာနဲ့ပဲမင်းဖြစ်ကြော်လားလို့ပြောစရာရှိတယ်အဘမင်းသိင်္ဂါလို့ဆရာတို့ပြောတော်တဲ့စကားကြီးတွေမှာဂမ်ဘီယာဆိုတာဘာကြီးများဖို့မလို့ဂမ်ဘီယာဟာသဘာဝစံနေဖို့လိုတယ်သဘာဝတရားကြီးထဲမှာရှိနေဖို့လိုတယ်နော်အဲ့တော့လာရောင်ကလည်းသဘာဝတရားပါပဲပင်လယ်ရေကလည်းသဘာဝတရားပဲလာရောင်ရဲ့ဆွဲငင်တတ်တာလည်းသဘာဝတရားပဲပင်လယ်ရေရဲ့နော်ညှို့နိုင်တာကလည်းသဘာဝတရားပဲဒါကြောင့်မလို့ကျွန်တော်တို့မြန်မာစကားမှာတောက်လေတောက်လေငတ်မပြေတဲ့ပင်လယ်ရေတဲ့ပင်လယ်ရေကတောက်ရင်တောက်ရင်ငတ်မပြေဘူးပေါ့နော်သူ့မှာဆွဲငင်တဲ့တတ်ရှိရဲ့ပြေပြောက်သွားနိုင်မှုဖြစ်နိုင်အောင်သူဆွဲဆောင်နိုင်တယ်ပေါ့ဘယ်လိုပဲဖြစ်ဖြစ်ဗျာစမ်းကြည့်လိုက်ပေါ့အခုလာမယ့်လာပြည်နေကြရင်နော်စမ်းကြည့်လိုက်ပါပင်လယ်ရေလေးထဲမှာဖြောင်းနေချုံပြီးလန်နာသမီးကိုပူဇော်လာရောက်ခံပြီးတော့နောက်နေ့ကျရင်အဲ့ရေကိုတိတ်ထိရေစင်ဖြစ်သုံးကြည့်လိုက်ပါကိုယ့်ရဲ့ပတ်စံလေးကိုအဲ့ရေလေးနဲ့ပုတ်ပြီးသွားရင်ငွေတွေကိုယ့်စီကိုရောက်လာပါလိမ့်မယ်ထို့တူအဲ့လိုပဲနော်ပတ်စံလေးပုတ်လို့ပဲစိုင်းရှိသေးအိမ်ရှိသေးပဲဖြောင်းရင်လည်းပရိသတ်တွေစီကားလာပါလိမ့်မယ်နော်လူရဆန္ဒပြကြပါစေခင်ဗျာ